င်္ဂလာပါရှင်ကျမတို့ဖူအီနယ်ပါဒီဗီယိုမြင့်တန်ကြရနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါမြမရေပေးသင့်ပြည်သူတွေအတွက်88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရဲ့လက်ရာပကြီးကားတစ်ချက်ကိုဂျပန်နိုင်ငံမှာလေလံတင်ရောင်းချခဲ့ရမှာရန်18,600ရရှိခဲ့တယ်လို့သိရပါတယ်နွေဦးအောင်ပွဲအမိရတဲ့အဲ့ဒီပကြီးကားကိုတော့ဂျပန်ရဲ့နှစ်ပေါင်း100ချီထိမ့်သိမ့်လာတဲ့အရေးသွေးပြည့်ဂျပန်ရိုးရာဆက်ကိုဝါရှိပေါ်မှာdigital art အနေနဲ့ပုံနှိပ်ထားတာဖြစ်ပြီးအစရောချင်းချင်းရဲ့ဂျပန်နိုင်ငံမြို့ကြီး၅မြို့မှာပြုလုပ်ခဲ့တဲ့ဂီတဖျော်ဖြေပွဲမှာလေလံတင်ရောင်းချခဲ့တာပါ။ပကြီးကားပေါ်မှာကိုမင်းကိုနိုင်လက်မှတ်အပြင်အစရောချင်းချင်းရဲ့မေတ္တာလက်မှတ်ပါပါဝင်တယ်လို့သိရပါတယ်။အင်အားပြင်းတိုင်ဖုန်းမုန်တိုင်းယာဂီကြောင့်ဒုက္ခတွေကြုံတွေ့နေရတဲ့မြန်မာပြည်သူတွေအတွက်တော်လှန်အမှုပညာရှင်တွေရောမြန်မာပြည်ရင်းကအမှုပညာရှင်တွေပါအသီးသီးကဝိုင်းဝန်းထောက်ပံ့ကူညီလှူဒါန်းနေကြတာပါ။တိုင်ဖုန်းမုန်တိုင်းယာဂီကြောင့်မြန်မာနိုင်ငံမှာမြို့နယ်ပေါင်း59ခုကိုရေလွှမ်းမှုခဲ့ပြီးလူပေါင်း400ကျော်လည်းသေဆုံးခဲ့ရပါတယ်ရှင်။ပဲခူးတိုင်းရှိပိုင်းရှိမြို့နယ်တချို့မှာသကောင်စင်းလာရောက်ကောက်ယူနိုင်မဲ့ရက်ကိုအတိပေးအကြောင်းကြားကြဖို့နေအိမ်တွေကိုစာဖြန့်ဝေထားတယ်လို့ဒေသခံတွေစီကနေသိရပါတယ်။ပြည်လုံးကျွတ်သကောင်စင်းအမှတ်တံဆိပ်ပါအကြောင်းကြားစာကိုနေအိမ်တွေစီဖြန့်ဝေထားတာပါ။သကောင်စင်းလာရောက်ကောက်ချိန်မှာအိမ်တော်ဦးစီးဒါမှမဟုတ်အိမ်အောင်စုအကြောင်းဖြည့်ဆို့ပေးနိုင်မဲ့အိမ်အောင်စုဝင်တဦးဦးကစောင့်ဆိုင်ပေးဖို့လဲပါရှိပါတယ်။ဒါအပြင်မိမိရဲ့နေအိမ်ကိုဘယ်နေ့ဘယ်အချိန်မှလာကောက်ရမယ်ဆိုတာကိုသက်ဆိုင်ရာရက်ကွက်ကြီးရွာအုပ်ချုပ်ရေးမှူးကတစ်ဆင့်အသိပေးဖို့ကိုလည်းမြစ်တာရက်ခံတယ်ဆိုပြီးအကြောင်းကြားစာမှာဖော်ပြထားတာပါ။စစ်ကောင်စီက2024ပြည်လုံးကျွတ်သကောင်စင်းကိုအောက်တိုဘာလ1ရက်ကစပြီးကောက်သွားမယ်လို့ကြေညာထားပြီးသကောင်စင်းညီညွန့်ချိန်ကိုစက်တင်ဘာလ30ရက်ည12နာရီသတ်မှတ်ထားပါတယ်။နိုင်ငံတော်ပြည်သူတွေစစ်ပေးရေးပေးကြုံနေရချိန်မှာစစ်ကောင်စီကသကောင်စင်းကိုအခုလိုအတင်းကျပ်ဖိအားပေးကောက်ခံနေရကြောင့်ဝေဖန်မှုတွေလည်းထွက်ပေါ်နေတာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်မောင်တောမှာရှိတဲ့စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းနခခ9နဲ့အမျိုးတို့ကိုအေအေကဆက်လက်ထိုးစစ်ဆင်နေတာကြောင့်တိုက်ပွဲပြင်းထန်နေပါတယ်။ထပ်အောင်သတင်းပြပို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းမောင်နှုံမြို့နယ်ကစစ်ကောင်စီတပ်တခုတည်းသောလက်ကျန်စခန်းဖြစ်တဲ့နေကြဆောင်စခန်းနခခ9ကိုအရခတက်တော်အေအေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တိုက်ပွဲတွေပိုပြီးပြင်းထန်လာနေပါတယ်။ဒီနေ့စတင်မှာ30ရန်နေထီလဲတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့စစ်ကောင်စီဘက်ကတော့စခန်းမကြည်အီအတွက်လေကြောင်းကနေတောက်လျှောက်ပစ်ကူနေတယ်လို့လည်းဒေသခံတွေနဲ့ရခိုင်နိုင်ငံရေးတိုင်ဝမ်ကပြောဆိုကြပါတယ်။လက်ရှိမှာတော့စစ်ကောင်စီလက်ကျန်စခန်းကို ULAA ကဝိုင်းပတ်ပိတ်ဆို့ထားပြီးဖြစ်တာကြောင့်မကြခင်ပြည်သက်သိမ်းနိုင်မဲ့အခြေအနေလို့ရခိုင်နိုင်ငံရေးသမားတဦးဖြစ်တဲ့ဦးပေတန်းကလည်းပြောပါတယ်။အခုသတင်းတွေကတော့နောက်ထပ်ငါ့ကိုပြင်းပြင်းထန်ထန်တိုက်နေတယ်လို့ဟိုပြောတယ်ဗျ။အဲအဲတော့နောက်ဆုံးသတင်းပေါ်တော့သူကဟိုပြင်းပြင်းထန်ထန်တိုက်နေတယ်။တချို့ဆိုရင်နောက်ထပ်ငါ့ကိုဟိုအကြက်တော့တင်ပိတ်လိုက်ပြီးတော့မှအဲ့ဖက်သတင်းတွေကတော့ထွက်နေပါတော့။ဒါပေမဲ့ဒီလိုတော့တော်တော်ကြီးရတာတော့မသိရသေးဘူး။တော့အန်ထမအဲ့မဲတော်နဲ့အန်ကြားမှာအကြက်တော့အနေရယူပြီးတော့သူတို့တိုက်နေတယ်ဆိုတော့အရင်းတွေရတယ်။အဲမဲတော်ကိုလည်းသူတို့ဟိုတိုက်နေတော့တော်တော်ကြီးနေတာကတိုက်နေတယ်လို့ကြားတယ်။အဲမဲတော်သူခံကြီးအဲ့ကနေခံကြီးကကြတော့အဲ့ခံကြီးကိုအကြက်တော့တင်ပိတ်နိုင်မယ်ဆိုတော့စစ်ကောင်စီဘက်ကတော့စခန်းမကြရေးတော့လေကြောင်းပြင်ရေကြောင်းကနေလည်းတက်ခိုက်မှုတွေတော့ရှောက်လုံနေပြီးမောင်နှောမြို့ပေါ်နဲ့ပြည်ပဝင်းကျင်ရွာတွေကိုပုံကျရောက်တာတွေလည်းရှိတယ်လို့သိရပါတယ်စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတက်ခိုက်မှုတွေကြောင့်မောင်နှောမြို့ပေါ်မှာလည်းမိလောင်ပျက်စီးတာတွေရှိတယ်လို့ဒေသခံတို့ကပြောပါတယ်ဗတိကလည်းပြိုတယ်မှာလက်တက်ကြီးကြပြီးမိလောင်တယ်လို့ကြားတယ်လေ ULA ကလည်းထူးစစ်အရှိန်မြင့်ပဲပြောထားတော့တိုက်ပွဲပူပြင်းထန်လာတာပေါ့နော်။ဘာဘာစစ်တပ်ကတော့လေကြောင်းရေကြောင်းပဲတောက်လျှောက်ပြည့်နေတာလောဘပရာ။ဒါပြင်အနောက်ပိုင်းနဲ့စစ်ထာနာချုပ်တရှိရအမျိုးနယ်ကိုလည်းအရခတ်တတော်ဘက်ကထိုးစစ်ဆင်နေပြီးလက်ရှိတိုက်ပွဲကမြို့နာကိုတဖြည်းဖြည်းရောက်ရှိလာနေပြီလို့ရခိုင်နိုင်ငံသမားဦးဖေးတန်းကပြောပါတယ်။ကျွန်တော်ထားအောင်ပါ။ဒီဗီယိုမြင့်တန်ကြရနောက်ဆုံးရသတင်းတွေကိုရှုစားကြရပါ။ကျမတို့ဖူအီနယ်ပါ။ကြီးစုနာဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။